င်္ဂလာပါကနပတ်စင်တင်ဆက်နေတဲ့ editorial top editor စကားဝိုင်းကိုတင်ဆက်လိုက်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့ don san suji နိုင်ငံတော်အတိုင်ခံပုဂ္ဂိုလ် don san suji ရဲ့ britain america key scene တွေအပြီးမှာဆိုလို့ရှိရင်အခုကျွန်တော်တို့ပမာပြည်ရဲ့ american tambahanji mr scott ma sia ရောပမာပြည်မှာရှိတဲ့အရှင်နှုံးကစီဝါရယာနိုင်ငံပိတ်ဆို့ထားတဲ့လုပ်ငန်းရှင်တရားလေးယောက်ကိုဖြေချော့ပေးမယ် ဒီဟာရဲ့တာဝန်ကနော်မာဖြစ်မှာဆိုပြီးတော့ကြေညာခဲ့ပါတယ်အဲ့တော့အရင်တုန်းကတော့ဗမာပြည်ရဲ့ဒီမိုကရေစီလောက်ချမှုနဲ့ဆက်ဆက်ပြီးတော့အမေရိကန်နိုင်ငံစီဝိုင်းပိတ်ဆို့မှုတွေလောက်ခဲ့ပါတယ်ဒီဟာတွေကတော့ကျွန်တော်တို့ရှီလစ်လို့ရေးတော့ဘုံ2003ခုနှစ်ဒီမေလ3ရက်အဲဒီပဲကိစ္စဒေါ်စန်းစုကြည်ကိုလောက်ကြံမှုကိစ္စရဲ့ကျွန်တော်တို့ရွှေဝါရောက်ဒေါ်လိုက်10,000တိုံကထပ်မှတ်ခဲ့တာ၄ပါအဲ့တော့ဒီဟာတွေကိုဖြေရှော့ပေးရဲ့ နောက်ဆက်တွဲဒီလူတွေကိုဘယ်သူတွေကတာဝန်ယူဖြည့်ချင်းပါလဲအထူးသဖြင့်တော့ဒီဂျုတ်ဦးဆောင်တဲ့အစိုးရစီပြန်တာဝန်ကြလာပါတယ်အဲ့ဒါနဲ့ပသက်လို့ကျွန်တော်တို့မိမာပါကျွန်တော်ပထမဆုံးဒေါက်တာရံမျိုးသိန်းကိုမေးကြည့်မှလည်းအခုတော့အမေရိကန်နိုင်ငံရဲ့ဒီကကျွန်တော်တို့အဆောင်ကပြောတဲ့ SDR တို့ JED တို့ ये ဖြေချော့မှုတွေလုပ်မယ်အဲ့ဒါရဲ့တက်ရောက်မှုကတော့ဗမာပြည်မှာအရင်ကတော့ကိုလိုနီတော်တော်များများကြီးက ဒီ sanction เนี่ยหลွတ်ออกมาหมดเนาะအဲ့တော့ကျွန်တော်တို့တချို့ကလဲစိုးရိမ်ကြတယ်သူတို့တွေอ่ะဒီသူတို့ပိုင်ဆိုင်တဲ့အရင်းအနှီးတွေယူပြီးဗမာပြည်ကထွက်သွားမလားဗาะဒါမှမဟုတ်လဲသူတို့တွေကိုပဲဗမာပြည်မှာရှိတဲ့ဈေးကွက်တွေကိုပဲပြန်လှုပ်ခိုင်းမလားဗาะနောက်တစ်ခုကအရေးအကြီးဆုံးကသူတို့တွေကိုနှိမ့်မက်လမ်းမဘူးသူကထိမ့်တိမ့်မလဲဆိုတဲ့အဖြစ်ပေါ်လာပါတယ်အဲ့ဒါနဲ့ပတ်သက်လို့ဒေါက်တာရမြောင်းသွင်းရအမြင်ကိုပထမဆုံးတည်ပြရကြင်ခင်ဗျာအဲကျွန်တော်ရဲ့အမြင်ကတော့ပထမဆုံးကျွန်တော်နည်းနည်းလေးဆွေးနွေးခြင်းလာကအဲဒီအမေရိကန်ပြည်တော်စုကနေဒီ sanction ပေါ့လေ sanction ကိုရုတ်သိမ်းပို့เนาะဟိုဟူ 90ဆုကြီးနဲ့တွဲဆုံပြီးနောက်ပိုင်းမှာထုတ်ပြန်ကြီးညာခဲ့တဲ့အနေအထားကိုကျွန်တော်အမြင်အဖြစ်တော့နိုင်ငံရေးအရာပေါ်လို့ကြည့်မယ်ဆိုရင်အဲဒီနိုင်ငံတော်အတိုင်ပင်ခံရဲ့ဆုံးဖြတ်ချက်နဲ့ဒီပြည်သူ့လွှတ်တော်ရဲ့ဆုံးဖြတ်ချက်ဟာကွာဟနေတာကိုတွေ့ရပါဘူးအဲဘာလို့ကျွန်တော်အဲ့လိုပြောလဲဆိုတော့ဥပမာစက်တင်ဘာ15ရက်နေ့မှာနိုင်ငံတော်အတိုင်ပင်ခံနဲ့တွေ့ပြီးတော့ဒီ sanction ရုပ်ဖို့ကိစ္စကိုပြောတယ်အဲဒီမတိုင်ခင်ဩဂုတ်လ15ရက်နေ့မှာပြည်သူ့လွှတ်တော်မှာဟာပြည်တော်စုကြန့်ခိုင်တဲ့ဖွံ့ဖြိုးရေးပါတီကအဆိုတင်ပြီးတော့ အဲ့မှာတော့ပြည်ခိုင်ပြိုပါတီရောထောက်ခံတဲ့ဟာ sanction ကိုယူသိမ်းဖို့ဟိုတောင်းအပ်ပေးတဲ့အစိုးရရှုံးနေခဲ့ပါတယ်။အဲ့ဒါဆိုလိုချင်တဲ့သဘောကလွှတ်တော်ရဲ့ဆုံးဖြတ်ချက်နဲ့နိုင်ငံတော်အတိုင်းအမြခံရဲ့ဟိုဆောင်ရွက်ချက်နဲ့ကလည်းနည်းနည်းဟိုဝိဝါဒကွဲပြားနေတာကိုတွေ့ရပါတယ်။အဲ့ဒါကတော့နည်းနည်းကျွန်တော်ကျွန်တော်အမြင်အားဖြင့်နိုင်ငံရေးအရာပေါ်လေလွဲချော်မှုတစ်ခုလို့ကျွန်တော်ကမြင်ပါတယ်။အဲ့တော့အခု sanction ယူပြီးနောက်ပိုင်းမှာကျွန်တော်အမြင်အားဖြင့်အဓိကအရေးကြီးတာကကျွန်တော်တို့တိုင်းပြည်မှာရှိနေတဲ့เนาะ crony တွေ နောက်ဘက်တော့ဒီစစ်တပ်နဲ့အရင်နှိမ့်ဆက်တဲ့စစ်ပွားရေးလုပ်ငန်းရှင်တွေအဲအဲ့ဒါတွေကိုကျွန်တော်တို့နိုင်ငံရဲ့စစ်ပွားရေးအပြောင်းအလဲမှာဘလို့ထိန်းចောင်းမလဲဆိုတာအရေးကြီးတယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့လက်ရှိအဆိုးရအနေနဲ့နောက်ပြည်တော်စုလွတ်တော်အနေနဲ့ဟလာဒီခရိုနီတွေစစ်ပွားရေးလုပ်ငန်းရှင်ကြီးတွေကိုဟလာကျွန်တော်တို့တိုင်းပြည်ရဲ့စီးပွားရေးဘဝတွေမှာတာဝန်ယူမှုတာဝန်ခံမှုရှိတဲ့ဟလာကျင့်ဝတ်နဲ့ညီတဲ့ပွင့်လင်းမြင်သာမှုရှိတဲ့စစ်ပွားရေးလုပ်ငန်းတွေလုတ်လာအောင်ကျွန်တော်တို့ကဘလို့ဟလာဆောင်ရွက်မလဲဆိုတာ အရေးကြီးတယ်လို့ကျွန်တော်ကတော့သုံးသပ်ပါတယ်တို့ရကြပါကျွန်တော်ဆရာအိမ်မောင်ပြောလဲមេរ่าတော့ဘွန်မာပြည်ရဲ့နိုင်ငံရေးအခုပြောင်းมา American နိုင်ငံပေါ့နော်သို့ပြိ American England အနောက်နိုင်ငံတွေကကျွန်တော်တို့စီဝိုင်းရေးစီဝိုင်းရပါကြီးနေမျိုးနိုင်ငံမှုလုံမဲ့နိုင်ငံရေးရလဲထောက်ကမ်းလာမဲ့ဆက်ဆိုင်ဖို့တိုးမြင့်မယ်အဲ့တော့တကယ်တော့ဘွန်မာပြည်ဟာအဆင်သင့်ဖြစ်ပြီလားအဲ့ဒီလိုပဲ American ရဲ့ကျွန်တော်တို့ FDI ပေါ့နော် Foreign Direct Investment တကယ်ဂျင်းနိမျိုးຫນាំလိုချင်သူတို့မှာတော့သူတို့မှာလိုက်နာတဲ့အချိန်လေးနေသိပါလေကျွန်တော်တို့ဘောမကြီးနေနဲ့အစင်သစ်ပြည်လာအဲ့ဒါလေးနေနေပြင်ဆဲပြီတော့ပြောပြပေးပါဦးခင်ဗျဟုတ်ကဲ့ဒီအမေရိကန်နေ့ဆက်ဆံရေးမှာပေါ့နော်ကျွန်တော်တို့ဟိုတန်ကြည့်ရင်တော့တမိုင်းတစ်ချောင်းမှာတော့ဒီဒီစျေးနှုန်းကတက်လာတဲ့နောက်ပိုင်းပေါ့နော်90ခုနှစ်နောက်ပိုင်းမှာဒီကုမ္ပဏီတချို့ကတော့ရှိသေးတယ်ဒီပိုဆိုးသွားတာ2003ပေါ့နော်ဒီပဲအရင်ကဖြစ်ပြီးတော့2004လောက်ကနေ2007လောက်ကျားလာတော့သူကလုံးဝပြတ်သွားတယ်လုံးဝ ไปสุขกันได้ตัวบ่เนาะเนาะรอบเสเนรอบใหม่มาเปลี่ยนพี่แล้วแน่ๆเลยใช่ป่ะดังแม้ไอ้มาเลยอซ้อบายงาคงตัวมุนี่หรอสมมุติอ่ะปูพี่แล้วต่อมาปู่กงปู่ยาเลยบ่ยาอะคู่รอบบายครูเนาะสังฆา16ชั่วโมงดูเลยเนาะดันดูรอบผิดแล้วสรุปว่าโคเปกปู่กงเนี่ยจ่เลยนะบ่เนาะตะกะนั้นจ้ะรอโหกบามาก็เบณาแกรมเพชรๆปอนเนาะอเมริกันเนี่ยคงตัวมาเวเจอเราอ่ะอึดเสียตาเลยคงตัวมาเวชนะได้ตัวตะเบลตนี่ดูเวบ่เนาะอเมริกันเนี่ยคงตัวอย่างนี้သူជីว้วาดตาสรุปเราอ่ะด่าก็เรารู้ด้วย อคุณนี้เอ่อกองทุกข์ปะเนาะ GSP ยะเลยซะอะทุกทุกกงวยกวนเหมเพช็อปไปแล้วยะได้หาไม่ปะเนาะสรุปโหดีมาเราๆอ่ะตะแกงนั้นจ้ะรอกงวยกวนหน่อยะบาบีหอบบาบีเราๆอ่ะบาฤปို့มาแล้วปะเนาะกูอ่ะบาฤโถ่ๆแหนนเลยปะโค้บึกอ่ะอะตาเจก็บาสิเลยดายี้จริงอ่ะเออเราๆต้อมเลยสรุปเราๆซีบอยะโหตรอยี้โหเป็ดซี้อยู่ยืนไปแล้วชุ่ยยงจาเน่อิจินิဖြစ်တယ်อะก่อนหน้าบอกโคโรนีตะไตมาเว้สิเน่ดีโคโรนีตะไตก็แล သူတို့ကကြေကွဲကြခဲနဲ့ဒီလိုကိုလိုကိုထစူးစားပြီးတော့ဖြစ်လာတဲ့စီးပွားရေးမျိုးမဟုတ်ဘူးပြီ။သူတို့ကဒီလိုအချောင်ရလာတဲ့စီးပွားရေးတွေအခွင့်အူးကနေနဲ့ရလာတယ်ဟုတ်လား။မတရားရတဲ့ဓာမျိုးတွေများတာအောင်။ဆောက်ခါကြအဲ့ဒီလူတွေမှလည်းသူထိရောက်တဲ့စီးပွားရေး business လုပ်ငန်းတခုရဲ့အတွေ့အကြုံတိတ်မရှိဘူး။နောက်တစ်ခုကသူတို့ကဘဏ်တွေကလည်းအကုန်လုံး နော်အဲတော့အဲတော့ဒါဒီမှာအကန့်တက်တည်အများကြီးရှိတယ်ပေါ့နော်။နောက်အရေးကြီးဆုံးကတော့ဒီလျှက်စစ်တို့ကျွန်တော်လမ်းမဆွေကြီးတို့ပါတော့ပေါ့အင်ဖရာစထရက်ဘော။ဒါတွေလဲကျွန်တော်တို့မှာမရှိဘူးပေါ့နော်။နောက်ကော်ရက်ရှင်ကျွန်တော်တို့ဖွဲ့စည်းကော်ရက်ရှင်ကအရန်ဖြစ်နေခဲ့တာဒီလိုပုံစံကြီးနဲ့တော့ပြီတော့ငယ်ငယ်ကအကောင့်တိုင်းချိန်ဆက်မယ်ဆိုရင်ဟိုကလက်ခံမှာမဟုတ်ဘူး။နောက်ဘဏ်ကီစစ်စာမျိုးဆိုဆိုရင်ကျွန်တော်တို့ကဒီမန်နီလော်ဒရီနေဘယ်သူလုပ်နေလဲဆိုတာဘယ်သူမှကျွန်တော်တို့မစစ်ဆေးနိုင်ဘူးပေါ့နော်။ဒါမျိုးတွေရှိရယ်။နောက်ငွေဒီဒီငွေလဲနှုံးနေနော်ငွေတွေဘယ်လိုပြန်လွှဲမလဲ အဲ့ဘလို့ဝင်လာမလဲဆိုတော့ဒီဒီလိုကိစ္စတွေအားစာကျွန်တော်တို့မှာအများကြီးပေါ့နော်ပြင်စင်စာရီအားအများကြီးရှိတယ်လို့ကျွန်တော်ထင်လို့ပြဟုတ်ကဲ့ခင်ဗျကိုယ်ဒီမောင်းကြောတော့ဒါတကယ်တမ်းတို့အနောက်နိုင်ငံတွေရဲ့ဂျင်းညွှန်နှံမှုလိုချင်တော့တို့စီးနေ간နဲ့နှီးမှလက်မှတ်ပြင်စင်ပေးရတဲ့ဖွင့်ပေးရတဲ့အများဆုံးပေါ့နော်နောက်တစ်ခုကလဲ CSR လို့ခေါ်တဲ့ Corporate Social Responsibility Corporation တွေရဲ့လူမှုရေးတာဝန်တည်တတ်မှုတွေအဲ့လားဒီကတောင်းချုံမှာပဲလေ အဲ့ဆုံးဗန်ကင်းကိစ္စဆိုလည်းပြောသွားပါလေပမပြေရအောင်ဒေါက်တာရမြသိန်းလည်းအဲ့ဒါပဲထပ်မေးပါမယ်အခုလိုမျိုးဒွန်ဆက်စုကြီးပြန်လာမယ်ဂျင်းနေမြောင်းနေ ሁ တယ်ဖိတ်ခေါ်လာတယ်ဟိုကလည်းလိုအပ်ချက်တွေတောင်းလာမယ်အဲ့တော့ပမပြေမှာလည်းရှိတာက Capital Group နဲ့ခရိုနီတွေတရား Capital အဲခရိုနီ Capital List ပဲရှိတာအဲ့တော့ဒီလူတွေပဲပြန်လောက်ကြအောင်ပါပဲအဲ့တည်းဘသူတွေတာဝန်ရှိမှာလဲဘလူလောက်ဖို့လိုအပ်တယ်ဆိုတာလေးကိုဒေါက်တာရမြသိန်းပြန်ပြောပြပါဦးကျွန်တော်အမြင်ကတော့ ตะครุบบ่นี่มาจโนรุคุณอาเสียเอมองจ่อเลยสวนิตวอะไรทางมาป่าเลยจโนรุดิบันโรงงานมาแบงกิ้งสัตตามาเอ๊ะจโนเหมือนกันอะอะขุกปกลิกบันอะม้าสุหาเนาะโครนีซีวายโรงงานชินนี่ป่ายเนบันนี่ဖြစ်နေเอ๊ะจโนน้าแต่ตะหลอกတော့ดิอะเย็นเย็นซีวายสนิทป่อบะยาဈေးกวดซีวายสนิทมาบันโรงงานကိုลุเตะလူดิหาล่ะอัจฉาซีวายโรงงานนี่มาป่าวินลุป่าวินပြီးတော့လုတ်ก่ายဘုအเจ้าမရှိဘူးလို့မြင်နေเอ๊ะโซโลจินะตะโบะอัจฉาเย็นนี้မြုံหนั่นหมู่ดิเนี่ยဘန်ကာดิเนี่ยหา တိကျစီဖြစ်နေရအောင်အခုကတော့ကျွန်တော်တို့နိုင်ငံမှာဒီခရိုနီတွေကပဲဗန်လုံငန်းကိုလုပ်တယ်ဒီခရိုနီတွေကပဲအခြားစည်းဝိုင်းလုပ်ငန်းတွေလုပ်တယ်ဘလူးစည်းဝိုင်းလုပ်ငန်းအစ်စ်ပေါ်လာပေါ်လာခရိုနီတွေကအကုန်လုံးဝင်လုပ်တယ်အဲ့ဒီအခါကြတော့အဲ့ဒီမှာကျွန်တော်တို့ခုနပြောသလိုဒီစည်းဝိုင်းကဒီခရိုနီလက်အဆုံးစားခရိုနီတွေတဲမှာပဲတော့ကြီးထွားနေတာကိုတွေ့ရတယ်အဲ့တပတ်ကပြန်ကြည့်လိုက်ရင်ကျွန်တော်တို့ပြည်သူလူထုအများစုကြီးကတော့အဆင်းရဲနေတာပဲဥပမာလောကလာစားဆိုကျွန်တော်တို့ဒီမှာဟလာလောကလာစားတစ်နေ့ကို3600ရရဖို့ ဟုတ e e, ်လာ ru, i, e ala, းမင um am ja oh, ်းပ e, ြောနေရတဲ့အနေအထားမျိုးရှိတယ်အဲ့အောက်ခြေပြည်သူလူထုကိုကြည့်လို့ရှိရင်လေတကယ်ပဲဟုတ်လားကုံစိနှုံးရဲ့ဒဏ်ဟာနေထိုင်စားသောက်မှုစီးမြင်မာတဲ့ဒဏ်ဒီဒဏ်မျိုးကိုကြီးကြီးခံရရတယ်အဲ့ဒီအခါကျတော့ကျွန်တော်ရဲ့သဘောကတော့ကျွန်တော်တို့ဟာဟိုစနစ်တကျပြင်ဆင်ပြီတော့မှဟုတ်လားဒီဟို sanction ဖြေရောမှုကိုလုံနိုင်ရင်ပို့ပြီးကျွန်တော်တို့တိုင်းပြည်နဲ့ကျွန်တော်တို့ပြည်သူလူထုအတွက်အကျိုးရှိမယ်လို့ကျွန်တော်မြင်တယ်အဲ့ကျွန်တော်ရဲ့မြင်မှာတော့ sanction ဖြေရောမှုဆိုတာ process လို့ကျွန်တော်မြင်တယ် အဲ့တော့ process မှာကျွန်တော်တို့ကအချင်းယူနေသလောက်อยู่ပြီးတော့ဟဟ ला တဖက်ကကျွန်တော်တို့လူအပ်တဲ့ဟ ला ဥပဒေပြင်ဆင်မှုတွေဟ ला institutional အဖွဲ့အစည်းပြင်ဆင်မှုတွေနောက်ပြီးတော့ infrastructure ပြင်ဆင်မှုတွေဒါတွေကိုတပြိုင်တည်းပေါ်ဆောင်နိုင်ဖို့လူအပ်တယ်လို့ကျွန်တော်မြင်နေနောက်ပြီးတော့ကျွန်တော်တို့ဟာဒီကျွန်တော်တို့ဟာ sanction လွှတ်ပေးလိုက်လို့ဟ ला ကျွန်တော်တို့တိုင်းပြည်ရဲ့စီးပွားရေးအခြေအနေဟာအဆပ်ပြီးကောင်းပြီးလို့ကျွန်တော်ကတော့မျော်လင့်လို့မရဘူးလို့ကျွန်တော်မြင်နေအဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟာ ဒေတာတွင်းမှာကျွန်တော်တို့ကအစင်းရဲဆုံးနိုင်ငံဖြစ်နေတယ်။နောက်ပြီးတော့ကျွန်တော်တို့ကဒေတာတွင်းမှာနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့ကအခြားနိုင်ငံတွေနဲ့ရှင်ပြိုင်ပြီးယူရမယ်နေသားရှိ။အဲ့ဒီအခါကျတော့အဲ့ဒီအချက်တွေကိုလည်းထပ်စစ်ဆဲဖို့လိုအပ်တယ်လို့မြင်ပါတယ်။ဟုတ်ကဲ့ကဲ့။ဒါကြောင့်ရင်းမြုပ်တဲ့အခါအထူးသဖြင့်ကျွန်တော်တို့ဒီဘဏ်ကင်းဆက်တာပေါ့နော်။ဒါကျွန်တော်တို့ရေကောက်ပွဲတိုင်ငင်တော့ကလည်းမဟုတ်ဘန်းကိုလွတ်လပ်တဲ့ဖွဲ့စည်းအနေနဲ့ထားပေးမယ်လို့ အဲ့ဒီရွေးကောက်ပွဲမဲဆက်မှုတွေမှာထည့်ခဲ့ပါတယ်အခုတ래ဒီတော့မပေါ်သေးဘူးပေါ့ဗျအဲ့လိုပဲဘောဟံပိုင်းရဲ့အတိုးနှုန်းကလည်းအခု၁၂ရာခိုင်နှုန်းလောက်ရှိတယ်လေသာတွေမှာတော်တော်များတယ်ပေါ့ Banking Sector Reform လောက်မရှိသေးဘူးဆိုတော့နိုင်ငံခြားအကူအညီတွေကလာလို့ရှိတယ်အရရောမေးမှပဲပေါ့အဲ့လိုပဲဆိုတော့ကိုအင်းမောင်ကျော်ပြောထားတဲ့ list တွေထဲမှာအများကြီးရှိပါတယ်အထူးသဖြင့်တော့ FDI law ကိုပြန်ဆွဲမယ်လည်းပြောပါတယ်တော့စန်းစုကြည်က now American ကုမ္ပဏီမျိုးကိုတွေးတဲ့အခါမှာလဲမြန်မာပြည်မှာပြည်သူလူထုရဲ့အလောက်ကရနိုင်တဲ့အခွင့်အလမ်းကြီးတဲ့ရင်းနှီးမြှုပ်နှံမှု လုံးမပါလို့ပြောပါလားအဲ့ဒါအဲ့ဒါနဲ့ပတ်သက်လို့ဆရာအေးမောင်ကျော်အနေနဲ့တကယ်အခြေခံပြည်သူတွေအကျိုးရှိနိုင်တဲ့ဘလို့ရင်းနှီးမြှုပ်နှံမှုကိုဖွင့်တယ်လေဘလို့ဟာတွေဖိတ်ခေါ်တဲ့လေမလို့ပြည်စင်ထားတဲ့လေဆိုတာလေးကိုပြန်ပြောပြပေးပါဦးခင်ဗျအဲ့ဒါတော့ခုနပြောသလိုပေါ့เนาะကျွန်တော်တို့ကဟိုဒီတိုင်းပြည်မာကဖွင့်လိုက်တဲ့အခါမှာလူတွေအားလုံးလားစိုးရင်သွားကြတာပေါ့လေတော့ဆိုတော့ဒီခွင့်လန်းนี่အားလုံးခရိုနီတွေပဲရသွားမလားပေါ့နော်ဟိုအဲ့အဲ့လူစိုးရင်စိတ်တွေအားလုံးပေါ်လာတယ်အဲ့တော့အခု โอ้ตรุษซัดพี่รอดีๆဝင်လာတယ်ထဲမှာတော့ American ဒီဒီတမရရဲ့အထူးစီစဉ်နေတယ်ထင်တယ်ကျွန်တော်တို့ดอลลาร์1000ချင်းအပ်ပြီးတော့ဒီချင်းငွေဖွဲ့ဖွဲ့စီ5ခုကိုตรุษชะပြီးไปအဲ့ဒါတော့เตซาတကယ်အသေးစားတွေအတွက်ပေါ့เนาะဒါလာตรุษมาတော့ကျွန်တော်ไอ้လူဝင်လာတော့သဘောကြတယ်ဘာလို့ဆိုကျွန်တော်ရဲ့ဒီပတ်ပုံတင်ထားတာတွေမတင်ထားတာတွေ company ဖွဲ့စီတွေအလုံးရဲ့60% গ্রহায়ণ တော့အထက်ကချင်းငွေမရဘူးဘယ်သူမှချင်းငွေမရပို့ပတ်စံနဲ့ကိုလည်နေကြတယ်အဲ့ဒါလုပ်ငန်းတွေကဟိုဖြစ်နေသလားမရှိဘူးပေါ့เนาะ အဲ့တေ yeah! ာ့ကျ really? ွန်တော်အခုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ကဓာတ်ရီလုံနေတယ်လေဓာတ်ရီထုတ်လုပ်နေတာလေပေါ့နော်ဒီ layer စိုက်ပျိုးရေးကလွယ်လို့ရှိရင်ကျွန်တော်ထင်တယ်စန္ဒာဖားမှကျွန်တော်တို့ကမရှိတော့လို့ပဲနောက်ကြော်ညာတွေကိုကျွန်တော်တို့တီဗီမှာကြည့်နေလို့ရှိရင်ကျွန်တော်တို့ဓာတ်ရီတွေ့မှလည်းဟာဆပ်ပြာမဟုတ်လို့ဒီဒီငုံချိုရီတို့ coffee mix တို့အမျိုးသမီးသုံးပစ္စည်းတို့စသဖြင့်ပေါ့နော်ဓာတ်ရီပဲရှိတယ်ကြော်ညာဓာတ်ရီပဲအဲ့ဒါတွေကလည်းကျွန်တော်တို့ဒီမှာလို့တာမဟုတ်ဘူးအဲ့ဒါလေးကိုကအပြင်းအထန် ဘောဆပြဆိုရင်ဆပြဆိုရင်ချက်ပြစားကံကြီးရနေတယ်ကျွန်တော်တို့တည်လာတယ်ဒီမှာအတုံးမဲ့ရိုက်တယ် coffee mix ဆိုရင်ဟော coffee မို့နှုတ်ဖို့နေရာစီရည်နဲ့လာတယ်ဟာလာဒီမှာသူကအိတ်တွတ်တာပဲတချားတော့ပဲထဲလိုက်တယ်ဘောရွာဆိုတော့ကျွန်တော်တို့ကတကယ်စူရယ်တော့ဆိုပါရေးနေမှာအရန်ကိုကျွန်တော်တို့ကအထိုင်ချနေတဲ့လူတွေဖြစ်အဲခရိုနီတွေရောဂျန်တဲ့လူပါအဲလိုပါသွားတာတဖြည်းဖြည်းဆွဲကံကြတော့အဲလိုအခုအခုလိုဒီချင်းဝင်နေပုံတော့ဒီလိုအသေးစားလုပ်ငန်းတွေကိုကျွန်တော်တို့အမှတ်တီးပေးမယ်နောက်တစ်ခုကကျွန်တော်ကျွန်တော်ဟိုအကောင်းမြင်တဲ့ခုရှိတာတော့ပါလဲဆိုတော့ အခု ਨਾਲ ဘောနော်ဒီလိုဒီလိုဒီလိုအခွင့်အရေးရလာတဲ့ခံမှာခွန်လေးတချို့လဲရသွားမှာပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့လူငယ်တွေတည်းမှာဒီနောက်ဆုံးပေါ်ဒီကဘာမှာလုပ်နေတဲ့ဒီစီပွားရေးလုပ်ကုန်လုပ်နည်းတွေပေါ့နော်တက်နစ်တွေပေါ့နော်ညီပညာတွေဟိုရပ်သွားလိမ့်မယ်လို့ကျွန်တော်ထင်ဒါကဘာမှာလည်းကျွန်တော်တို့အရင်ပြတ်ကြံနေတာ။အဲ့တော့အမေရိကန်ကုမ္ပဏီတချို့ ਨੇ ကျွန်တော်တို့ထိတွေ့ဆက်ဆံမဲ့သူသူကအရင်နေ့ရမယ်နောက်တစ်ခုကဒီလိုဟိုဒီလိုညီပညာတင်တန်းတွေပါရမယ်ဆိုရင်ကျွန်တော်တို့လူငယ်တွေမှာပေါ့နော်။ပို့ပြီးတော့အခွင့်အလမ်းတွေဟို ပို ala, ့လမ်းလာ၄လိမ့်မလ <dimin> ို့ țin တယ်အဲ့ဒါပို့အေးကြည့်လိမ့်မယ် țin တယ်အဲ့တော့ခုနကကိုရံမျိုးသိင်းတို့ကျွန်တော်တို့ချက်ချင်း ਲੈ ငွေကြီးဖြစ်မှာမဟုတ်ဘူးအဲ့ဒါ၄နေ70နေကြတဲ့ခါမှာမှကျွန်တော်တို့လူငယ်လူငယ်တွေရကနေပြီးတော့ဒီဒီလုပ်ငန်းရှင်ငယ်တွေရကနေပြီးတော့ကြီးထွားလာတဲ့အချိန်မှဒီလိုဖြစ်သွားမှာအဲ့တော့ကျွန်တော်တို့အပြိုင်ဆိုင်ကိုဟုတ်လားအစူအဘက်ကဘာလုပ်ပေးရမှန်းလဲဆိုတော့အခွင့်အလမ်းတွေကိုကိုလူတွေကိုပေးပါတဘောတော့เนาะအရှင်းရှင်းလေးပဲဒီဒီဖြည်းဖြည်းဆက်ဆက်ပောင်းပြီးတော့ဟုတ်လားစမ်းလာတဲ့လူတွေမပေးပါနဲ့အရှင်းရှင်းလေးပဲ နော်လူငယ်တွေတည်းမှာဘယ်သူတွေထက်မြက်တယ်တွေဆိုဒါတော့သိဖို့လိုပဲလीဟုတ်လားဘယ်သူကလွတ်လွတ်ခင်ကြီးပွားချမ်းသာတာလားလဲအဲ့လိုလူတွေជួយပြီးတော့ပေးပါတကယ်တမ်းလောက်ထိုင်တဲ့လူကဘယ်သူလဲကိုပြင်းဉာဏ်နဲ့စစ်စစ်လောက်မဲ့လူကဘယ်သူလဲဒီလိုဒီလိုပေါ့နော်ជွေးဖို့လိုတယ်သူထင်မှာဟုတ်ကဲ့ဟုတ်ကဲ့အခုတော့ကျွန်တော်တို့ဒါစည်းဝါးရတော့အမေရိကန်နဲ့အကုံတွဲရဲတွေ့ကုရင်ပါနည်းပညာပိုင်းကရကြရရှိတယ်ပေါ့အဲ့တော့ကျွန်တော်တို့နောက်တစ်ခုကတော့စေးရရဆက်ဆက်မှုပေါ့နော် အခုပြန်ပိုင်တယ်ကျွန်တော်တို့ဒီဂျေတဲ့ဂျေတဲ့ဗိုလ်ချုပ်သွားပို့စီတယ်အဲ့လိုပဲဒွန်ဆက်စုချင်တဲ့ဘာရအိုမာမအမေရိကန်တမန်တော်တွေ့တဲ့ကာမှာအ ጀ နာ၅ခုတည်းမှာဒီအတိုင်းအတာတစ်ခုရှိတဲ့စစ်တပ်ဆက်ဆံရေးတစ်ခုကိုပြန်လည်ထူထောင်မယ်လို့ပြောတယ်အဲ့ဒါလည်းပသက်လို့ဒေါက်တာယံညိုသိန်းနေနဲ့အခုဒီအမေရိကန်ရဲ့အဖွဲ့မှကျွန်တော်တို့စစ်ပတ်စစ်ပတ်ဆက်ဆံရေးပေါ့နော်မီလီတရီမီလီတရီအန်ဂေ့ဂျ်မန့်ဘာဖြစ်လာနိုင်လဲဆိုတာလည်းနောက်ဆုံးဖိစပ်ပြောပြီးပါဘူးအဲကျွန်တော်ကတော့ခုနကကိုတိုးတက်လာပြောသလိုပဲကျွန်တော်တို့စီကဒီလက်ဦးစီချုပ်ပေါ့ဟိုဗိုလ်ချုပ်ကြီးတေအောင်ဆန်းက အခုအမေရိကကိုတွားတွားပြီးတော့အမေရိကမှာသူကကျွန်တော်တို့ဟိုကွန်ဖရင့်တွားပြတ်တယ်ပေါ့အဲ့တော့အဲဆိုလိုချင်တဲ့ဘောကတော့ sanction ရုပ်မယ်လို့ပြောပြီးတွားတယ်ပထမဆုံးအစအမြင်ဆုံးအဲဟိုစစ်တပ်အရာရှိကြီးလို့ပြောလို့ရတယ်ပေါ့အဲ့တော့ကျွန်တော်မြင်ကတော့ sanction နဲ့ကြပိုင်နဲ့ထဲမှာပေါ့ဒါအမေရိကန်အနေနဲ့လည်းပဲဒီမြန်မာနိုင်ငံရဲ့ဒီစစ်တပ်နဲ့ဟိုစစ်ကက်ချင်းတက်မလို့ချင်းဆက်ဆိုင်နေကိုအဲတိုးမြင့်မှုရွေရွေတယ်လို့မြင်တယ်အဲတပတ်ကဒီကိစ္စအားလည်းပဲကျွန်တော်တို့တရုတ်နိုင်ငံရဲ့ ညချီမြန်မာနိုင်ငံပေါ်မှာစီးပွားရေးရောနိုင်ငံရေးရောစစ်ရေးရောလွှမ်းမိုးမှုနဲ့လေတိုက်ရိုက်ဆက်ဆိုင်နေနိုင်တယ်လို့ကျွန်တော်ကသုံးသပ်တယ်။အဲဒါပေမဲ့အဲ့လိုဟာတက်မတော်ဂျင်းဆက်ဆိုင်ရေးကိုမြင့်တင်တဲ့နေရာမှာကျွန်တော်အမြင်အဖြစ်တော့ဟာလာဟိုဟိုစစ်ရေးနဲ့မသက်ဆိုင်နေပါဘူးလေ။ဥမာဟိုတက်မတော်ပြုပြင်ပြောင်းလဲရေးအပိုင်းဥမာတက်မတော်ကိုတကယ် professional တက်မတော်တစ်ခုဖြစ်လာအောင်ဟာလာပြုပြင်ပြောင်းလဲတဲ့အပိုင်းအဒီပိုင်းကိုဦးစားပေးဖို့လိုတယ်လို့မြင်တယ်။ဒါပေမဲ့အဲ့ဒီကိစ္စပေါ်မှာကျွန်တော်ကတော့မြုပ်နှင်းချက်တိတ်နေမှာမထားဘူးလို့ကျွန်တော်ပြောချင်တယ်။အဲဘာဖြစ်လို့လဲဆိုတော့အဲ့ဒီအစီအစဉ်ဟာ 1982ခုနှစ်ကနေ1988ခုနှစ်တည်းကျွန်တော်တို့နိုင်ငံမှာလုတ်ခဲ့တယ်เนาะတပ်မတော်အရာရှိကြီး180လောက်ဟာအဲ့ဒီကာလအတွင်းမှာအမေရိကန်ကမစစ်တင်မ်းတွေတွားတက်ခဲ့တယ်။အဲ့ဒီယူရွက်ချက်ကလည်းပဲတပ်မတော်ကိုတကယ် professional army တစ်ခုဖြစ်အောင်လို့ခုယူရွက်ချက်နဲ့လုတ်ခဲ့တာဒါပေမဲ့1988လည်းရောက်တော့ဟုတ်လားကျွန်တော်တို့တိုင်းပြည်မှာဗဂျုံဝါလဲဆိုတော့စစ်တပ်ကအာဏာသိမ်းတာနဲ့ဂျုံသွားတယ်အဲ့ဒီအခါကျတော့အမေရိကန်ဘက်ကလည်းဒီကိစ္စကိုချင်းချင်းချင်းနဲ့စဉ်းစားပြီးလုတ်ဖို့လိုအပ်တယ်လို့ကျွန်တော်မြင်တယ် အဲ <laughs> <laughs> ့ကျွန်တော်တို့ကျွန်တော်ညီအရောကျွန်တော်တို့ဘက်ကလည်းဒီကိစ္စပေါ်မှာတိတ်ပြီးတော့ညှို့နှိမ့်ချက်ထားလို့မရဘူးလို့တော့ကျွန်တော်အမြင်။ဟုတ်ကဲ့။ကိုမန်တော်လည်းဒီအတိုင်းပဲမေးကြည့်မှာတဲ့ဒုတိယတော့အမေရိကန်နဲ့စီရေးရပြန်လဲဆက်ဆက်မှုကဒေတာအတွင်းတရုပ်ပေါ်မှာပုံမှန်စစ်တပ်ရဲ့အရင်မှိ့กว่าမဟုတ်ဘယ်ပြန်ပြီးတော့ဘယ်လန့်ဖြစ်နေလားဆိုတော့နောက်ဆုံးနဲ့ကိုမန်လည်းတခုပြေးပါဦးခင်ဗျ။အဲ့တော့ကျွန်တော်တို့ရေနိုင်ငံဆက်ဆံရေးနဲ့ပဲချက်တွန်လာတဲ့အပေါ်မှာပေါ့နော်။ဒါရီအကူအညီထက်တွဲရမယ့်ကိစ္စတွေပေါ့။နေဆက်မှာတော့အဓိကတော့ ကျွန်တော်တို့လည်းလက်တွေကြကြထိဆက်နေတာတော့တေးုပ်ပေါ့ဗျဟာလာအခုခုဆိုရင်တေးုပ်ကဒီရွှန်းစန်းစွယ်မျိုးတွေတော့ဒီမှာရောက်နေတယ်မနေ့ကကြတယ်ဒီဒီကျွန်တော်တို့ broken industry ကတေးုပ်ကဟိုအော်ဘယ်လိုလဲသူတော်လေးနေနေမျိုးတွေပဲစကောလာတေးောက်ပဲအဲ့တော့သူတို့ရဲ့အမြင်တွေကဆိုရင်အခုဒါပေါ်တော့တေးုပ်ကိုမြေဆုံဆိုရင်တေးုပ်ကိုတေးုပ်မလို့မပေးတာလားတခြားဆိုရင်ပေးမှလားဒီလိုမျိုးတွေအထိမေးတာလည်းရှိတယ်ဆက်ကြကြတော့ကျွန်တော်တို့ကတစ်ဖက်မှာဒီရွေးပလိတ िक्स ပဲတစ်ဖက်ကတော့ကျွန်တော်တို့က အမေရိကန်ဆိုဝေးတယ်သို့တုံညာလေဒီတူစီယာဒီမိုကရေစီနဲ့လူခွင့်တွေကိုကျွန်တော်တို့ကစာနှုန်းနေလည်းယူပြီးတော့ကျွန်တော်တို့ကလောက်လာတော့လောက်ရမှာပဲဘလို့ပဲဖြစ်စေဒီကခုကြားမှာဟန်ကျင်းညီအောင်အခုတော်န်ဆန်ဆီတီသွားနေတဲ့လမ်းကြောင်းအောင်တော့ကျွန်တော်တို့အများကြီးဖြစ်ပြေးတယ်လို့ကျွန်တော်ထင်တယ်ပြေကျွန်တော်တို့ညာနေလည်းလိုက်လို့တချို့ဟာရယ်ဆိုမမီဘူးပေါ့သူ့မှလည်းသူ့ဝတ်ဖဲတွေတော့ရှိနိုင်တယ်ပေါ့နော်အဲတော့ဖဲတွေတခုပြီးတခုတူခင်းနေတဲ့ဟာတွေအရန်အခုချိန်ထက်ရောအရန်ကောင်းနေတယ်ပေါ့နော်အဲအဲတော့ကျွန်တော်တို့တော့ဒီလိုပဲပေါ့နော်ဒီအင်အားကြီးခြေထဲမှာလက်ငန်းငယ်တွေဖို့တော့ 安全にはこうやってこうか具合にねこうこう豊富突っている宇ででランジャンリーで登内れいめるとてまるでうんでいい姿勢でまちゅあべあろんチェズでまるねかな